ဖယားသခင်ကကျမတို့လူတိုင်းဖန်ဆင်းထားတဲ့အခါမှာရည်ရွယ်ချက်နဲ့ဖန်ဆင်းထားတာဖြစ်တယ်။ဘယ်တူတယောက်ကိုမှရည်ရွယ်ချက်မရှိဘဲနဲ့ဒီလောကကြီးတဲကိုနော်ဖယားသခင်ကမပို့လိုက်ဘူးဖြစ်တယ်။ကျမတို့ဒီလောကကြီးတဲကိုရောက်လာတာနဲ့လူဖြစ်လာတဲ့အချိန်ကနေစပြီးတော့မှကျမတို့မှာဘာပါလာလဲဆိုလို့ရှင်တော့ဖယားသခင်ရဲ့ agency ရည်ရွယ်ချက်ဖယားရဲ့အလိုတော်ဟာကျမတို့နဲ့အတူတူရောက်လာတာဖြစ်တယ်။ဖယားသခင်ကကျမတို့ရဲ့အပေါ်မှာကြီးမားတဲ့ agency ရှိတယ်။ကြီးမားတဲ့ရည်ရွယ်ချက်ရှိတယ်။ကျမတို့ကိုဖယားခိုင်းတဲ့အရာတွေရှိတာဖြစ်တယ်။တင်ကြိုက်ကြိုက်မကြိုက်ကြိုက်တင်ယုံယုံမယုံယုံဒီရဟာတင့်အပေါ်မှာဖယားရဲ့ခေါ်ခြင်းနဲ့ဖယားကတင့်ကိုဒီမြေကြီးပေါ်မှာအသက်ရှင်စေတယ်ဆိုတဲ့အရာကိုကျွန်မပြောပြချင်တာဖြစ်တယ်။အဲ့ဒီအတွက်ကြောင့်မလို့ကျွန်မတို့ဒီကာလမှာဖယားသခင်ကျွန်မတို့ဒီမြေကြီးမှာကျွန်မတို့အသက်ရှင်တဲ့အခါမှာကျွန်မတို့ဘာအတွက်အသက်ရှင်ရမလဲ။ကျွန်မတို့ဘယ်လိုမျိုးအသက်ရှင်ရမလဲ။ကျွန်မတို့ဘာအတွက်ကြောင့်မလို့ကျွန်မတို့အသက်ရှင်နေတာလဲဆိုတဲ့အရာကိုကျွန်မတို့အရင်ဦးဆုံးကျွန်မတို့ရှာဖွေဖို့ရန်အတွက်လိုအပ်တယ်။အချို့သောသူတွေကတော့ဒီအရာကိုသိပြီးတော့မှအသက်ရှင်နေကြပြီ။ဒါမဲ့အချို့သောသူတွေကတော့ဒီလောကကြီးထဲမှာနော်ကျမတို့ဖယားရဲ့ခေါ်ခြင်းဖယားရဲ့အလိုတော်ထဲမှာဖယားရဲ့အကျံစီတော်ထဲမှာမရောက်လာသေးတဲ့သူတွေလည်းရှိတယ်။အဲ့ဒီသူတွေဒီနေ့မှဖယားခင်တင့်ကိုအထူးစကားပြောနေတာဖြစ်တယ်။ဒီနေ့ကျမနဲ့တင်တို့ရဲ့အသက်တာဟာဒီနေ့လောကကြီးထဲမှာကျမတို့နော်ဘာမှရည်ရွယ်ချက်မရှိမျောလင့်ချက်မရှိနဲ့အသက်ရှင်ဖို့ရတဲ့ဖယားလိုမရှိဘူးဖြစ်တယ်။တင့်ရအပေါ်မှာဖယားသခင်ရဲ့ကြီးမားတဲ့ခေါ်ခြင်းရှိတယ်။အဲ့ဒီအရာကဘာလဲဆိုလို့ရှင်ဖယားသခင်ဒီမြေကြီးပေါ်မှာကျမတို့အတွက်ဖယားလှုပ်ခိုင်းတဲ့ဖယားရဲ့မဟာစေခိုင်းချက်ဖယားသခင်ကျမတို့ကိုပေးအပ်ထားတဲ့တာဝန်တွေရှိတယ်။ဖယားရဲ့သားသမီးတယောက်အနေနဲ့ကျမတို့ဖယားလှုပ်ခိုင်းတဲ့အရာတွေဖယားရဲ့အလိုတော်တွေကိုကျမတို့လှုပ်ဖို့ရန်အတွက်ရှိတယ်ဆိုတဲ့အရာကိုကျမတို့နံပါတ်1တိဖို့ရန်အတွက်လိုအပ်တယ်။သခင်ယေရှုခရစ်တော်ကိုယ်တိုင်ပင်လည်းသူဒီမြေကြီးကိုနော်လူသားတိအနေနဲ့33နှစ်လာခဲ့တယ်။လာတဲ့အခါမှာသူ့မှာဘာပါလာလဲဆိုဖယားသခင်ရဲ့ agency ဖယားသခင်ရဲ့အလိုတော်ပါလာတာဖြစ်တယ်။ယေရှုခရစ်တော်လူသားတိကိုခံလိုက်တဲ့အချိန်ကတည်းကနေစပြီးတော့မှယေရှုခရစ်တော်ကသူတိတယ်ဒီမြေကြီးကိုသူလာရခြင်းရဲ့ရည်ရွယ်ချက်ဟာခမီးတော်ရဲ့အလိုတော်ပြည့်စုံဖို့ခမီးတော်ရဲ့လှုပ်ခြင်းနဲ့အရာတွေဒီမြေကြီးပေါ်မှာလှုပ်ဖို့ရန်အတွက်သူ့မှာခမီးတော်ရဲ့စေခိုင်းချက်ပါလာတာဖြစ်တယ်အဲ့ဒီအရာကိုယေရှုကတိပြီးတော့မှသူဟာအသက်ရှင်တာဖြစ်တယ်အဲ့တော့ကျမတို့ယေရှုရဲ့အကြောင်းကိုကျမတို့အားလုံးသိတယ်ယေရှုခရစ်တော်33နှစ်ပဲမြေကြီးပေါ်မှာအသက်ရှင်ခဲ့တဲ့ဒါပေမဲ့အဲ့ဒီယေရှုရဲ့အသက်ရှင်ခြင်းရအားလုံးကိုကျမတို့နှုတ်ကပတ်တော်ထဲမှာเนาะကျမတို့အားလုံးသိတယ်ဆိုတော့ယေရှုခရစ်တော်ပြောတဲ့အရာလေးတစ်ခုကိုကျမအရင်သဘောချတဲ့အရာရှိတယ်အဲ့တော့ယေရှုခရစ်တော်ကမကြခင်သူလဝါကတိုင်းမှာအသေးခံမယ်ပြီးရင်ခမီးတော်ရှိတဲ့ကောင်းကင်ကိုသူပြန်သွားရမယ်အခါမှာအဲ့ဒီအချိန်ကာလနီးတဲ့အချိန်ကာလမှာဒီနေ့ယေရှုပြောခဲ့တဲ့စကားတခုရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး18အငယ်၄ယေရှုခရစ်တော်ပြောခဲ့တဲ့စကားဖြစ်တယ်ဒီစကားကိုကျမဖတ်တဲ့အခါမှာဒီနှုတ်ကပတ်တော်ကိုကျမဖတ်တဲ့အခါမှာကျမရဲ့အထဲမှာဖခင်အထူးစကားပြောခြင်းခံရတယ်အဲ့ဒီအရာကဘာလဲဆိုယေရှုခရစ်တော်ဒီမြေကြီးမှာအသက်33နှစ်ပဲလာခဲ့တယ်။ဒါပေမဲ့ယေရှုဖယားသခင်သူ့ကိုခိုင်းတဲ့အရာတွေဖယားလှုပ်ခိုင်းတဲ့အရာတွေဖယားဖြစ်စေခြင်းတဲ့အရာတွေအားလုံးကိုသူကဘာဖြစ်လဲဆိုလှုပ်ခဲ့တယ်။ဒီမှာသူပြောတယ်ဘာဖြစ်လဲ။မြေကြီးပေါ်မှာကိုရောရဲ့ဘုံကိုထင်ရှားစေတယ်။မြေကြီးကိုသူလာတဲ့အခါမှာလဲသူကြိုက်တယ်လို့သူနေချင်တယ်လို့သူလှုပ်ချင်တာအရာကိုပဲသူလှုပ်ပြီးတော့မှနေခဲ့တာမဟုတ်ဘူးဖြစ်တယ်။ဖယားဘုံတော့အတွက်ပဲသူအသက်ရှင်ခဲ့တယ်။ဖယားဘုံကိုထင်ရှားအောင်လှုပ်တဲ့အရာတွေအားလုံး၊သူပြောတဲ့အရာတွေအားလုံးဟာလည်းဖယားဘုံအတွက်အသက်ရှင်ခဲ့တယ်ဆိုလို့ရကိုမြင်ရတာဖြစ်တယ်။ပြီးရင်လည်းပဲခမီးတော်ဘာပြောလဲ။ကျမ်းစာကအချနှုတ်ဆောင်ရွက်စရာပို့အချနှုတ်နိုင်အပ်ပေးတော်မူသောဖယားသခင်ကကျမတို့ကိုဒီမြေကြီးကိုလာတာနဲ့မြေကြီးတဲကိုဥဝဲဆိုပြီးတော့မှဝင်ရောက်လာတာနဲ့အတူကျမတို့မှာဘာပါလဲဆိုဖယားစေခိုင်းချက်ပါလားဖယားကျမတို့ကိုလုတ်ခိုင်းတဲ့အရာကြီးရှိနေတာဖြစ်တယ်အဲ့တော့ယေရှုခရစ်တော်ကဘာပြောလဲကျွန်ုပ်ပေါ်မှာနော်ကျွန်ုပ်ဆောင်ရွက်ရမယ့်အရာတွေကိုရောအပ်ထားတဲ့အရာတွေကိုရောလုတ်ခိုင်းတဲ့အရာတွေအားလုံးကိုအကျွန်ုပ်ဘာဖြစ်လဲဆောင်ရွက်ပြီးပါပြီအယံပြတ်သားတယ်အဲ့တော့ကျမတို့တွေအလုပ်တစ်ခုကိုလုပ်ရင်ကျမတို့ရဲ့အလုပ်တွေအလုပ်ပြီးပြီလို့တာပြောတယ်ပြီးရင်အဲ့ဒီအလုပ်ပြီးပြီဆိုရဲနောက်ွယ်မှာကျန်တဲ့လူတွေကပြန်ဆက်ပြီးတော့နော်အချောတက်ပြီးလုပ်ရတဲ့အရာတွေအများကြီးရှိတယ်ဟုတ်လား conference တစ်ခုလုပ်တယ်လုပ်ပြီးပြီဆိုလို့ရှိရင်လည်း conference ကပြီးသွားပြီဒါပေမဲ့နောက်မှာမပြီးတဲ့အရာတွေအများကြီးကျန်သေးတယ်ဟုတ်လားဒါမှမဟုတ်ရင်လည်းနှစ်တစ်နှစ်ကိုကျမတို့
ဝင်စားတဲ့ထားပါတော့2023မှာကျမတို့ထားခဲ့ပြီ2024ကိုကျမတို့ဝင်တဲ့အခါမှာ2023မှာကျမတို့လုတ်ဖို့ကြံနေသေးတဲ့အရာတွေရှိနေသေးတယ်အဲ့ဒါတွေကဘာဖြစ်လဲ2024ကိုလည်းပဲထပ်ပါလာသေးတာဖြစ်တယ်အဲ့ဒါကဘာဖြစ်လဲမပြီးသေးတဲ့အရာမပြီးပြတ်တဲ့အရာတွေလုတ်တဲ့အရာလုံရမယ့်အရာတွေကိုအဆုံးသတ်သည့်အကောင်းဆုံးပြီးမြောက်အောင်မလုံနိုင်သေးတဲ့အရာတွေဖြစ်တယ်ဒါပေမဲ့ယေရှုခရစ်တော်ကတော့ဘာပြောလဲဆိုရင်ကိုရောကျွန်တော်ကိုစေခိုင်းတဲ့အရာခတ်အပ်ထားတဲ့အရာအနှင်းထားတဲ့အလုပ်တွေအားလုံးကိုကျွန်တော်ဘာဖြစ်လဲလုတ်ပြီးပြီးပြီးမြောက်အောင်ကျွန်တော်လုတ်ခဲ့ပြီးပြီးဘာမှထပ်ပြီးလုတ်เสียမလို့တော့ဘာမှဆက်လုတ်เสียမလို့အချောတက်เสียလည်းမလို့တော့အားလုံးကိုဘာလုပ်လဲလုတ်ခဲ့ပြီးပြီးဒါဆိုရင်ကျမတို့အတ္တဝါကျမတို့ဒီမေခွန်းပြန်ပြီးတော့မှမေးရအောင်ယေရှုပြောတယ်လို့မျိုးပဲကျမတို့လည်းဒီလောကကြီးကနေတရက်ကျမတို့ထွက်သွားရမှာဖြစ်တယ်ဟုတ်လားတရက်သွားရမှာအဲ့တော့ဒီလောကမှာဖခင်ကျမတို့ကိုထားထားတဲ့အခါမှာဖခင်ကျမတို့ကိုခိုင်းတဲ့အရာရှိတယ်လုတ်ခိုင်းတဲ့အရာရှိတယ်ကျမတို့ကိုအတ်ထားတဲ့အရာတွေရှိတယ်။ဖခင်ခင်ကျမတို့ကိုဖြစ်စေခြင်းတဲ့အရာတွေရှိတယ်။ဖခင်ရဲ့အလိုတော်တွေရှိတယ်။အဲ့ဒီအရာတွေကိုကျမတို့ပြီးမြောက်အောင်လုပ်နိုင်ဖို့ယေရှုလိုမျိုးပဲလုပ်ခဲ့ပြီးပြီ။ကိုတို့စေခိုင်းတဲ့အရာကိုကျွန်တော်လုပ်ပြီးပြီ။ဆိုပြီးတော့မှဒီနေ့ကျမတို့ဒီလောကကြီးထဲကနေထွက်မလာ။ဒါမှမဟုတ်ဘဲနဲ့လောကကြီးထဲကနေကျမတို့ထွက်သွားခါနီးမှာကျမတို့ဘာမှမလုပ်ပြီးသေးဘူး။ခရစ်တော်ခိုင်းတဲ့အရာတွေဖခင်စေခိုင်းတဲ့အရာတွေကျမတို့ဘာတစ်ခုမှမလုပ်ပြီးသေးဘူးဆိုရင်ဘာဖြစ်လာမလဲကျမတို့ဒီစကားကိုပြောနိုင်မှာမဟုတ်ဘူးဒါပေမဲ့ဖခင်သခင်ကယေရှုခရစ်တော်ပြောတယ်လို့မျိုးပဲကျမတို့ကိုပြောနိုင်ဖို့ရန်အတွက်အလိုရှိတယ်